အိမ်မထဲကနတ်သမီးလေးတစ်ပါးရောက်လာတယ်လို့ပဲသူမရဲ့အလာတရားအောင်ပါအားလုံးမေးလျော့သွားတတ်ကြပါတယ်ယုံကြည်မှုရှိတဲ့မိမတယောက်ရဲ့အလာဟာပြီးပြည့်စုံလုံးလာပါတယ်ထင်မှတ်မထားတဲ့တိတ်လာတဲ့နတ်သမီးလေးနှစ်ပါးအမှတ်မထင် မောဆန်လုံးလာတဲ့သူမရဲ့အနုပညာပြည်စလတ်ဆန်တဲ့တန်ဆင်တွင်နေအတူခန္ဓာထေဝမှုလို့ရအောင်တောက်ပါရဲ့အလှပတရားတွေရှိနေတယ်တော်ဝင်ဆန်လာတဲ့အလှတရားတောက်ပါရဲ့စိတ်ဝင်လေးများနဲ့ She's confident. She's grand. She's gorgeous. She's perfect. She like a sparkle diamonds, and she shines. Lapare. မင်းကလေးတိုင်းမှာဆွေးဆောင်မှုရှိတဲ့မြုံဝန်းတစ်စုံတိမ်မွေနုံညံ့နဲ့အပြုံးလေးတစ်ခုကိုပိုင်ဆိုင်ထားတတ်ကြပါတယ်အိမ်မထဲကနတ်သမီးလေးတစ်ပါးရောက်လာတယ်လို့ပဲသူမရဲ့အလှတရားအောင်ပါအားလုံးမေးလျော့သွားတတ်ကြပါတယ်ယုံကြည်မှုရှိတဲ့မိမတယောက်ရဲ့အလှဟာပြီးပြည့်စုံလုံးလာပါ ထင်မှတ်မထားတဲ့တိတ်လာတဲ့နတ်သမီးလေးနှစ်ပါးအမှတ်မထင်တွေ့ဆုံကြတဲ့အခါပဲမောဆန်လုံးလာတဲ့သူမရဲ့အနုပညာပြည်စလတ်ဆန်တဲ့တန်ဆင်တွင်နေအတူခန္ဓာထေဝမှုလို့ရအောင် တောက်ပါရဲ့အလှပတရားတွေရှိနေတယ်တော်ဝင်ဆန်လာတဲ့အလှတရားတောက်ပါရဲ့စိတ်ဝင်လေးများနဲ့အပြားအောဇီဟာကောင်းလာတဲ့ထေဝါမှုတွေနဲ့တန်မိုးရှိလာတဲ့ဂန္ဓဝင်မြောက်တဲ့သူမရဲ့အလှပါတွေ She's confident. She's grand. She's gorgeous. She's perfect. She like a sparkle diamonds. And she shines.